မြန်မာစကားကောင်းတွေနဲ့တခြားစိတ်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့ On Theory Entertainment Channel ကို Subscribe လုပ်ထားနော်ဖျက်လိုက်တာနေကန်ကောင်းတယ်မအေးဒီစားဆက်မအယုံကောင်ရောက်သွားရင်ဒီဘာဖြစ်မယ်ထင်လဲကျွန်မဘာဖြစ်များလဲဘာဖြစ်ရမှာလဲငါ့ကိုစားလိုက်ပြီ तू ဟုတ်တယ်ငါတို့အဖြေပြန်ပေးလိုက်တယ်ဘာဘာဖြစ်ပေးလိုက်တာလဲနေရဒီမှာလေးစောက်ဆွဲဖျက်ပြစ်လိုက်တယ်လာငါကိစ္စကိုငါရှင်းပြီးပြီးသွားမယ်
မေခွန်းရလို့နေမှာပေါ့ငါသာသူ့လိုမေခွန်းရကြည့်အမှတ်ပြေပဲနော်အိတ်သက်ပါနင်ပြောတဲ့စကားဘယ်တိုင်းနာနေကြွားသွားလဲဆိုတော့နင်သိလားဟမ်เนี่ยง้าวง้าดูวะจ้างลงมาชื่อเสี่ยม่าดิวะเนี่ยสอก้าวซุโลผิดนี่พี่เฮ้ไอ้ดิเกษาโอ้ง้าดองง้าเปลี่ยนตันละเองเนี่ยบ่ผิดต่อมาเถอะเนี่ยเปลี่ยนเผอบ่ล่ะฮะเอ้อง้าไอ้เกษาบ่าง้าก็ต่ายยินต่ายมั้ยบ่ต่ายยินบ่ต่ายอูเน่บ่มาบ่าวพี่ว่าน่ะต่ายนี่เนาะโหยต่ายนี่เฮ้ดิเกษาโอ้บ่เปล่าสิจริงมั้ยสุเองนี่แหละง้าเนี่ยอเปยอยู่ตะคูรอโลอ่ะพาไปคู่วะเจ้ามาไม่ชื่อแล้วชุบๆชุบๆไม่สมอาพัดดีแล้วไอ้ตะปายเนี่ยกูยกเลยกูมันแน่เปลี่ยนจริงนะโอ้ตันอ่ะตันอ่ะมันซ้ํามาตุริยานามาณีบาเนี่ยญสิน่ะอาจารย์ตะคู่ๆเจ้าตุริยาโคฟี่แห่ไปเนี่ยมันติไปมั้ยตุริยาโสไส้กู้ดองมาเชิญมาเน่ซูซูซูมาใช้ไล่เฮ้ยลุกโลโลจิกะซาโอเซมาโอตั๋วตันเลยผิดเลยเนี่ยคอฟฟี่แก้ไปในกิสาปอวาออกมาค่ะแต่คันมาโคชุบโดใช่อารมณ์อ่ะโคซวยตูอ่ะแพ้ซวยกองแล้วผิดอ่ะบ่มาโดนซะดิมีตะเมนลุดะมูลุชิไอ้เนี่ยซ้อมมะล่ะกว่าแกแม่งก็บ่รู้เปลี่ยนยอมไปมาละเปียงถ้าตะเมนมันตะลุดะมาหมดล่ะนี่บ่เปลี่ยนลุไปมาละนี่ไอ้เปลี่ยนไว้ไปมาเปลี่ยนไว้ไปมั้ยล่ะติมาไอ้เนี่ยตะเซ้ยโหละเตียจี้โหเนาะฮาซะซี้จี้เดแบรนด์เนาะนี่เปลี่ยนแล้วไว้ไปไหนมาหมดติมางาก้าวมาไอ้นี่กูมาเนาะงาตั้วเล่นไล่เฮ้นี่จ้องซินไอ้ดิไอ้หนูอยู่ว่ะเปียงช่อมันเนี่ยจะมีหูไต่ไปเปลี่ยนล่ะแกจ้าล่ะทีนี้เสี่ยมามิ้นโหตะเรียนดูเล็กตะคู่ပြောเสียชื่อเลยนอกตะละ2ละဆိုရင်10ล้านส่งไปพี่ย่าတော့มั้ยมิ้นโหเนี่ยสาติงงานเนี่ยมาเว้ยนิดนี่จ้าတို့เจ้าရဲ့အစင်လာရာတနစ်မှာတစ်ကြိမ်အတန်းတိုင်းတန်းတိုင်းမှာပြောဝဲစားထွက်ကြတယ်အဓိကတော့ပါเจ้าစာရည်နဲ့နင့်နေတဲ့เจ้าသားရဲ့အတွက် relax သဘောမျိုးပဲเจ้าဆရာမကြီးရှိရလဲခွင့်ပြုချက်ရပြီပြီအဲ့တော့လာမဲ့တနင်္ဂနွေနေ့မှာမင်းတို့တွေကန်တော်ကြီးကိုပြောဝဲစားထွက်ကြမယ်
ဲ့နောက်တယ်ဆိုတော့အတိုင်းတော်တစ်ခုလူပဲရှိတယ်ဆိုတော့သူကထားတယ်။မင်းအိတ်သက်ပိုင်ကျင်းအောင်တောင်းမှန်လိုက်啊別有的你拉馬會抬了手給我背哦你錄進我的車了手背沒啊我滴了手တော့沒錄完呢啊喏你要我愛了手背你可以把沒錄你要來ဖြစ်သွားပြီဆိုတော့ငါကြိုက်တာလုပ်လို့ရရပြီပေါ့နော်။ဟုတ်တယ်။ဘာ?နေပါဦးရတာလေ။အဲ့ဒါဆိုကငါရောက်တန်ဖိုးထားတဲ့လက်စော်ဟာ။နေနေသူရီကလက်စော်ငါတို့တောက်ကောက်လိုက်။တောက်ကောက်လိုက်ရ။နေပြနေနေပဲခံပေါ့။စရငါနဲ့ကင်းကင်းရှင်းရှင်းနေတာ။ဒီပြက်ကနိုင်အားလုံးနေရင်စတာနော်။နေလက်စော်လက်ပစ်လိုက်လို့နေမချင်တော့ဘူးခလား။ကြိုက်တာပေါ့။ငါနဲ့တော့မကြောက်ဘူး။ငါနဲ့တွေ့မနေ့ကဖုန်းဆက်ပြီးလာမယ်ပြောတယ်ကအန်ဒီကဘယ်ချိန်လာမလဲဆိုတော့မမေးလိုက်မိဘူးဟုတ်တယ်အန်ဒီမနေ့တည်းကလာဖို့ပဲအလုပ်ကိစ္စလေးနည်းရှုပ်နေတယ်အန်ဒီနေ့လေးစားချက်ထားရမလားဒီမှာပဲစားမှာနော်ဟုတ်ပါပြီစီအိမ်မှာချက်ချက်မချက်ချက်မမမြောက်ကိုကိုထားစားပြီးတော့ဒီမှာသွားအောင်မအခုလောလောဆယ်တော့ခဏလေးစားနော်အေးပါအေးပါအန်ဒီမမရလက်ဆောင်ပေးခိုင်းလိုက်လို့မမနေကြရောနေကောင်းရင်လားကောင်းတယ်အန်ဒီတနောင်ပြီပဲဒီနေ့ရောက်လဲလာမလို့ပဲဖုန်းညောင်းတော့ပြချီလို့နေခဲ့တာအေးလောက်လိုက်ပါမမအရင်ယူတဲ့တည်းကြီးမမကိုပြောလိုက်ပါကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့နော်အန်ဒီမမရပြောရတဲ့ကညီမလေးကိုအင်္ဂလိပ်ခေါ်ခဲ့ပါကလည်းအင်လိုက်လေကျင်တာဗောမမရဲ့ဟိုတောင်းမဲ့ကိုစောင်းမွေးတယ်နီးနေမမေအောင်မလိုက်တည်းရဲ့စောင်းမွေးပြီးတော့မလိုက်နိုင်သေးရဲ့စောင်းမွေးပြီးမှလိုက်လာခဲ့ပါတဲ့တလားတနားလားတန်းဗောတလားနလားမကောက်တတ်လုံးနေရောဟဲ့တတ်လုံးနေမယ်ဆိုလို့ရှိရင်မမေကနေတော့မှညီမလေးတယောက်တိုးပြီးသမီးတယောက်တိုးလိုက်လို့ပြောမှာဗောမမတင်ချင်တဲ့အန်ဒီတို့ကအိဒီနာချင်းနေခဲ့ရတယ်ဆိုတော့သမီးလေးမွေးလေကသူပဲပြုစုဆောင်ရောက်ခဲ့တာသမီးလေးရတယ်မမတင်ကြီးလက်ထဲမှာပဲကြီးတာဟုတ်တယ်အန်တီရဲ့မမရလေအိမ်မှာဆိုလို့ရှိရင်စကားပြောဖြစ်ပြီလို့ရှိရင်အန်တီတို့အိမ်ချောင်းပဲပြောတာနဲ့အိတ်တိတ်လေးလာရတာဟုတ်သမီးရဲ့ဟုတ်အဲ့တောင်လေကိုထအဲ့တောင်အော်ဒီတော့မှချက်ပြုတ်စားတတ်ကြမယ်နော်အေးမမပြန်ချက်ပြရမလို့ဟဲညီမလေးချက်တောင်လာစားလာလေတတ်ကျောင်းပြီးရင်ခေါ်ရတော့မယ်เนาะပြင်းစရာဟုတ်တယ်เนาะအရိယာဒီကျောင်းတော်ကြီးရယ်ဆရာဆရာမတွေရယ်ပြီးတော့တငယ်ချင်းတွေအားလုံးခွဲရတော့မှာဆိုစိတ်တောင်မပါဘူးဆောင်းမပြီးလို့အိမ်တန်းပြန်ရတယ်ဘူးပြတော့ခံစားရမှာเนาะဟုတ်တယ်เนาะဟဲ့ငါတို့ဖျားသွားကြရင်ကောင်းလားဟိုဖျားရောက်လို့ရှိရင်ငါတို့ဖြေထားတဲ့ဆောင်းမပွဲအောက်မှာစေးလို့လဲစတောင်းမယ်ပြီးလို့ရှိရင်ငါတို့တငယ်ချင်းတွေအချာကြီးမခွဲရပဲနဲ့အမြဲတမ်းစုံနေအောင်လို့လဲစတောင်းကြမယ်လေဟုတ်ဖျားအပြင်ကတော့ဖျားပြီးသွားရင်သွားမယ်ပြည်သူချင်းပဲတခြားသွားဖျားပြန်ပြန်ဟဲ့အင်းတပိုင်မင်းတို့ဆောင်းမပွဲဖြေပြီးရင်အိမ်ကိုတန်းပြန်ကြမှာငါတို့လည်းအဲ့ကိစ္စကူပဲဆွေးနွေးနေတာပြင်ဖျားသွားမယ်ငါတို့ကစားမလဲတိုက်တာဟုတ်တယ်ဟိုဝါကြီးရေးစီးမယ်မင်းတို့ရောဆောင်းမပွဲပြီးချင်းဟာအိမ်ကိုတန်းပြန်မပြင်းစရာလေဖျားသွားရင်ကောင်းပါလားနော်မင်းတို့တွေဘာကားနဲ့လိုက်ခဲ့ပါไล่ไปเลยชั้นเนี่ยไล่ไปจ้ะไล่ไปจ้ะเฮ้ยน้องเฉยมาพูดกับคุณหาเราไอ้ชื่อชื่อละชื่อมันก็ไม่ค่อยเอาจริงๆอ่ะไอ้ชื่ออ๋อมาตัวก็ไปยิงอ่ะได้ชื่อดีแต่ไม่ได้นี่บ่จี้เจ๋อ
路的看。好嘞，我给到嘞。你干嘛呀？谁说来吧？我来找嘛，姐姐，别嘛来，姐姐，骗你。我带刚洗了，多点来带你的好。哎，你老师，你那把鸡脖啥子嘛？哈，哎，都克林森的木鱼的，没肉呢，俺们摘不着。我讲俺们摘本牛，没那把漂出来。你还没老漂嘞？哎，哎，大伯。你今天我出来就到看看的，看到侬看阿公的了，俺们包呢。你血这么多呢？喏，你包了血块往哪来了？包哪？我明天忙完了，不知道哪里家的叔，啊，一路往家里多年的，明天我们出来呀。那你，你都没把你搞起来？搞嘛嘞，阿哥？妈妈嘞，你这次看来他们啥也没变，没咯？嗯，哎呀，妈妈也掉了嘴了，姑他给我们包了。嗯，姑他嘞，你要弄哪里好？你要弄嘴了包了，姑他这个不会得着。那都没，我来就弄掉了啊。啊，也罢嘞，阿尼耶，哎呀，阿哥呗哈，就那我们叔叔跟媳妇嘞。你妈哩呀，他们啥都阿叔们妈都没啥了吧？他应该啥事？ลายกิซาจ๋อรอลูจีกิซาล่ะคลีกิซาลูจีกิซาแล้วไม่หอบูคลีกิซาแล้วไม่หอบูโหเมี่ยวดีเมี่ยวมิเตยกิซาดิมะม่าเลยมิวเรตั้วบ่ถั่วล่ะอะแล้วมะเมี่ยตุตะมีเลยอินเตมัยซามั้วผีไหนล่ะเด้เอ็งเลยตั้วขอบ่าวสุดอุ๋ยมาล่ะตักก็เลยไล่ฉิมมาเด้มิมิติเนี่ยแล้วมาตุ้ยอ่ะจ๋าเนาะอ๋ออะล่ะซื้อเองกูตั้วน่ะตะคาเลยไล่ขึ้นได้ดิอืมไล่ฉิมน่ะตายแม่เลยฮะอังเกียเลยดิဒီတည်းနဲ့ကြာလို့ရှိရင်မန္တလေးကိုကြောက်ရောင်းမကိစ္စနဲ့တော့ဆက်ရှိတယ်ခွဲ။ဟောအငယ်ခီးတော့နေချိန်မှာဆိုလို့ရှိရင်သူ့သားမီပဲကျန်ခဲ့ပါလေ။အော်သူရလေဟိုတက္ကမနက်ဖြန်အင်္ဂလိပ်စာစပီကင်တန်တန်တက်ဖို့လဲအတ်ထားတယ်ရဲ့။မနက်ဖြန်စတာအမအားချ။ဟိုအန်တီရဲ့နားမှာမိသက်ရှိတော့ပိုကောင်းတာပေါ့။ဟိုမမေကိုလေးပြပြလိုက်မယ်နော်။တနေ့ရလေလေသမီးကိုတိတ်ချစ်တာ။အနေရလေထဲ့ချင်ပါလေ။ဒါပေမဲ့အငယ်ကောင်းလေအိမ်ကကတ်တာ။အခုမှတတိယဟိုကိုကိုထက်ကိုကိုထက်မနေ့ဆိုရင်အစိုးကြီးအလုပ်သွားတာမလားဟိုအဲ့ဆိုလေဟိုတက်ကိုလာဝင်ခေါ်ပြီးတော့တင်တော့ပို့ပေးပါလားဟိုတက်ရဲ့တင်တာ9နာရီမို့လို့နော်ဟဲ့သမီးကိုထက်ကမှဒုက္ခဖြစ်နေမှာပေါ့အားနာစရာကြီးဟုတ်ရပါတယ်အနေနဲ့အားနာစရာမလိုပါဘူးကျွန်တော်ကမနေ့ကင်း7နာရီခွဲတော့ဆိုရင်အလုပ်သွားနေကြအားတခါလေးဝင်ခေါ်ပြီးလို့ရပါတယ်ဟိုဘတ်စကားတွေရတယ်ချက်ကချက်နေတယ်เซมก็ผิดอ่ะแฮปปี้วอร์มาตุยไปนอกไปงาเปลี่ยนมาตุยผิดตัวกูว่ะคือไอ้เนี่ยแหละงาไอ้อปุมันตลอดโดนว่ะเมียอ่ะแหละเมเมญาติอาเนี่ยเมมาเผ็ดทุบอ่ะแหละกว่าพวกงูดองงูตัวเลยสมมุติตะแค่อมัตตยะอมัตตยะဆိုไปเลยก้าวน่ะอมัตตยะหมดกูว่ะวันเนี่ยเสียอมัตตยะนี่ผิดเนี่ยไอ้ตัวงาตุเปลี่ยนไปต้อมมันอยู่นะมิ้นเปล่ารู้งาโดเนี่ยตุไอ้แม่ตัวนี้ทําไมไอ้เนี่ยโดนมวนนี่กว่าตุหมองนี่ก็ตุยอ่ะโซตะป่ายตัวเฉะเลยนี่เมนูอ่ะเลยว้าบ้าหมองอ้ามกูอ่ะตูตีนแล้วตะคู่ก็ตัดมาเลยว่ะบ้าอุตส่าห์ยาวนี่ฮะซื้อซิเฮ้ยนี่อ่ะพี่กูบลูอ่ะบลูมึงก็ตีนลงมาบ่ห่าเฮ้ยมาตามนี่ก็มาเนี่ยเลยอ่ะตามไปตะคว่ําข้างหน้านี่กูเนียนกูบ่าได้ลงงาแท้ๆมาซื้อไก่ตีนแล้วตัดกูตะเนี่ยมางาไอ้ตะมันตุ้ยไล่ดิตูสปีกเกอร์เดินแล้วแต่เนี่ยนี่ตะเกียบเปล่าล่ะตะเกียบบ่ห่าหารู้ไอ้เซเลซ่ามวยผีดิตะเนี่ยจริงๆไม่ตุ้ยพี่ดอกบ่ขอแล้วกูไปไอ้จองนี่เจอนี่ล่ะไม่ตุ้ยจ้ะนะตุ้ยแม่ตุ้ยดอกเลยคัดช่อๆเบ้ดิวินะตุ้ยไล่เลยอ่ะตูแล้วดอกอัตตะเนเนจริงๆก้าแน่ห่าตุ้ยเบ้ล่ะดอกไม่ตุ้ยอ๋อเนี่ยแหละ
တက္ကသိုလ်တော့မတက်ရသေးဘူးလောလောဘီရီစားထားမှာတက္ကသိုလ်တက်မှာရီစားထားမှာလားသူပြောတယ်ဟုတ်တယ်ဟုတ်တယ်ဟဲ့ဖြစ်တယ်မာရီယာလေးချစ်စရာလေးကိုထက်ဝယ်ပေးလိုက်တယ်ဟင်းကြီးတွေကအင်းနဲ့ဆိုမြန်လိုက်ပါအေးလေးယူလိုက်ပါလိုက်လားဟုတ်လိုက်တယ်ဒါလေးကဆွဲနဲ့ပို့လိုက်တယ်မဖနဲ့ဝယ်ပေးမယ်ကျမလေးတကယ်လားပြီးရပြီပြီးရလာလာလေကျို့တီးကိုခေါ်လာကိုကိုစကားရိတ်ပြလဲနေကန်ကျွန်တော်ဘွာကိုအင်းရမ်းချစ်တယ်ဟိုခင်မမှုကိုအကြောင်းပြုပြီးတော့ကိုဒီစကားကိုပြောရလို့တော့အိတ်မထင်စေချင်ဘူးကိုဒီအကြောင်းတွေကိုပြောတဲ့မပြောတဲ့အကြာကြီးစဉ်းစားခဲ့ရတာအင်းကိုစဉ်းစားပြီးပါနော်ဟိုကိုကိုအကြာကြီးစောင့်နေပါလေဟဲ့ကမလေးဘာဖြစ်သွားလဲကိုကိုစိတ်ဆိုးသွားတာစိတ်ဆိုးလဲမတက်နိုင်ဘူးကွာဟိုပျော်ပြီးသားစကားကိုပြန်မြုပ်သိမ်းနိုင်တော့ဘူးဘာလို့လဲဆိုတော့အိမ်ကမကြခင်မှာတက္ကသိုလ်ကျောင်းသူကြီးဖြစ်တော့မှာအကြရင်ကိုကိုတယောက်တည်းကြံရဖြစ်ရတော့မှာကိုကိုထားရလေလေဘယ်တော့မှမလို့ဒီလောက်တောင်စကားတွေများတတ်သွားမှန်းဦးမသိအိမ်ကလေစကားပြောလိုက်တလုံးတလုံးအရင်ထိတာပဲအော်အိမ်ကလေအခုလောလောဆယ်မှာကိုကိုထောက်အဖြေပြန်ပေးဖို့အဆင်သင့်မဖြစ်သေးလို့ရပါရဲ့ကိုတက်ဆောင်နိုင်ပါလေကိုကိုထာအကြာကြီးစောင့်နိုင်လို့လားဟိုတော့ကြာဟိုကိုကိုထာအကြာကြီးစောင့်ပြီးတော့မှဟိုဟိုတက်ခအဖြေပြန်မပေးဘူးဆိုရင်ကိုကိုထာတော့အကျိုးမရှိဖြစ်မှာဆိုလို့အဲ့ဆိုရင်ကိုကိုမစင်စားပြေးနိုင်ဆိုရဲ့သဘောလားဟင်ဟိုအဲ့ဒါမျိုးတော့မဟုတ်ပါဘူးကိုကိုထာရဲ့ဟိုအခုလောလောဆယ်မှာလေကိုကိုထာကိုဟိုတက်ခဟိုကိုအကိုလိုမျိုးပဲခင်တာဟိုဟိုလောလောဆယ်ချစ်ဖို့ဆိုတာအဆင်သင့်မဖြစ်သေးလို့ပါโอ้ดําแม้โอ้ตะเน่จ๋าเองเนาะဟုတ်ပြီလေฉิบโบอสินเต็มဖြစ်တည်ရဲ့ကလေးကိုฉิบโบอสินเต็มဖြစ်လာတဲ့အချိန်ကြီးတော့ကိုကိုစောင့်မှာပေါ့ကိုကိုကချက်ရတဲ့သူဆိုတော့ကိုကိုစောင့်နိုင်ပါလေโอ้ตักกะแลလေကိုကိုထောက်ဝမ်းမနေစေချင်ပါဘူးအဲ့ဒါရင်ကိုကိုသွားမယ်လေဟုတ class တောင်းอ่ะဘေးနားမှာထူထိုင်နေတဲ့တငယ်ချင်းလေးဟိုတွတ်နံမြအများသိနေပါရွှေနံမြအောင်အိမ်သက်ပိုင်းလားအိမ်သက်ပိုင်းလားဟိုတို့ကရွှေမြမြချင်းခင်သွားလို့ပါဟိုတို့ကမန္တလေးကလာတာလေဒီမှာတငယ်ချင်းမများဆဆမရှိဘူးအိမ်သက်ပိုင်းဆိုတော့တက်လို့ခေါ်မယ်လေတို့လည်းหนีလို့ခေါ်ပေါ့ဟုတ်ကဲ့ပါဟာအော်တက်ကဟိုဆန်းလန်းချောင်းပြီးတော့ဘယ်နှဘာသာပါလဲငါးဘာသာနဲ့ကုန်ပါဟဲ့တော်လိုက်တာနီးကလေးဘာသာပဲပါတယ်ဟုတ်တက္ကသိုလ်ငါးဘာသာတော့ပါဘာလို့စီကြောင်းမတက်တာဝါသနာမပါဘူးဝါသနာမပါလို့လားဘာကြည့်နေရလဲလက်ဆက်လေးလှလို့ကြည့်နေတာဒီလက်ဆက်ကလည်းဇွဲမှတစ်ပင်မိမှတစ်ပင်ရှိရဟိုသူ့မွေးနေ့တော့ကစင်တူကြမယ်ဆိုပြီးတော့ဇွဲရနေကိုလက်ဆောင်ပေးရတယ်
ซวยสุราเอาซวยสุราหูซวยตุริยาแท้แต่หูเมียตู่ซวยลูกไปพอล่ะนี่บ่าวเลยล่ะดิไอ้เลซุกก็งาย่าตันมูได้เลซอฮะนี่เลซุเล็บไปไล่โหลนี่ไม่เจ็ดหรอกมันจ่ายตาบ่งาเนี่ยโลอ่ะไม่จ่ายซวยมื้อนี้ไม่ต่ายไงเนาะซวยเนี่ยนี่เนี่ยสินดูไว้อ่ะอ๋อสุบิ๊อซวยอ่ะนี่ก็เล่นส่งไปเกยอ่ะโหตู้เล่นสุเลยเรามาเว้ยตู้เสร็จแล้วไม่ผีกินเนาะอ่ะเด้โหเจ๊ม้าสวยจ้ามาลิซ่อลูแล้วเปี่ยวตองหนูผิดโหลมะเน่โหช่าหาอ่ะเด้เจ๊ม้าสวยจ้ามาลิอืมถูกเด้ไอ้เจ๊ม้าสวยจ้ามาลิอ่ะยังน่ะฉิบโกกาวเน่ซ่อราต้าซ่อราเด้โหกาแฟกั้วมาไอ้นี่เลยซุนตลอดติขันยาเด้อดิตมี้อ่ะอนุขอสะเฉยปุกกันไล่ตาโอ้ตมี้เอ๋ไอ้เจ๊งอ่ะแหละนี่อ่ะตะตะทุกข์ชาติติเนี่ยดิตะนี่ตะนี่โมหิงาฉะไล่อนุขอซวยฉะไล่โหอ่ะลุกซันไล่ดีอ่ะลุกซันไล่ตู้อจิอ่ะเปี่ยวกูไม่เปี่ยวโหดาเนี่ยมีตะตุ้มหมอนมาเนี่ยไม่รู้ดิล่ะอ๋อดินี่ตรุตินันเป็ดเลยสุดาเว้ยเนี่ยเนี่ยตินันเป็ดเลยเออเอ๊ะว่ะเอ๋อเหมะเนี่ยนูรอโนบิเทนน่ะเว้ยเอ๊ะก้าบ่เลยดีกูแหละเฮ้มีตะตุ้มหมอนมาเนี่ยตู้นูล่ะล่ะซอซอละแท้มาเลยจบอีเว้ยต้องหนูเลยเธอแกนี่แหละชิงหน้าอะไรมาเยซอกกูบลูมะม่าเนี่ยอุลุข้าวใส่ดีล่ะซ้ายมัดตาบาล่ะมองดิมะซ่าเราบ่มาจลามาเว้ยซ่าเราไปฮะตาป่าเนาะไอ้กองนี่อ่ะไอ้อีใจมั้ยบาเรลงหน้านี่มากูดิลุงเหงซอรอดีโลเป้ป้อญาติมาลีอ่ะเก๋ๆสกาเปียวเนี่ยจ๋าอ๋อแม่มีชิงตั้วเนี่ยแหละนะมาลีมันได้เพชรตีนั้นเนี่ยหน้าเลยซุဟုတ်တယ်ကိုကိုထောက်အောင်ပြောလိုက်တယ်လေဟိုရုပ်ရှင်သွားကြည့်ရအောင်လေညီမလေးမမမြတ်လို့ရုပ်ရှင်ကြည့်ရတာကြာပြီညီမလေးဟိုကောင်းတာပေါ့နှစ်အောင်ထွက်လာကိုကိုထောက်အောင်မပါဘူးလားအဲ့ဒီအစီအစဉ်ကိုကိုတက်ကဆွဲတာလက်ဖက်ကြကိုတက်ကအလုံနာတယ်ကိုဘာလည်းလည်းမရှိဘူးအားကြောင့်ရုပ်ရှင်သွားကြည့်ရမယ်လေကောင်းတယ်ကောင်းတယ်ပြောစရာကြီးနော်အိုးမမမြတ်တော့မမမြတ်ပြောပြီနော်အေးပါညီမလေးအမေဦးနှောက်ခေါင်းစမ်းမယ်ဟုတ်ပါလားเวเนนาจิยาอ๋อเซยซองหัวนี่มีเปียวๆเนี่ยเซยตุริยาแท้ๆเซยหนูถ้าเนี่ยตะเงินเซยไอ้ตะปายเนี่ยอ๋อช่วยเรามาตาบายเซยตุริยาอ๋อเซยอาจารย์น่าจะเปียวนี่หรอเปียได้ช้าเสียแล้วช้าเนี่ยเราไม่ทราบแต่มาดิผู้ชมจะได้เห็นอ๋อนี่บ้างไอ้ตะปายนี่เนี่ยงานเนี่ยซะเลยจูบี้ติอยู่เลยเลยจ้ะบ่รู้งานซวยนี่ก็ซวยอย่างมั้ยตักกูไม่เจ๋มณัดผิดหรอกเฮ้เตนี่หันมาส่องตักกูไม่เจ๋มณัดตาเราอ่ําแหมเนี่ยตักกูโยต้าได้ตูนี่ขึ้นตัวแล้วนี่ก็เปลี่ยนขึ้นมั้ยลูกเทนน่ะอ่ะคู่เหรออูตักแล้วนี่ก็ขึ้นมาเด้นี่ต้วยท่าอ่ะเลยตะนี่จ้ะรู้สิตักเยกูโกแท้เยซ้วยเยนี่เยอะทุกๆอเปลี่ยนแลเม้เสร็จจ้ะพี่เปาะจ้ะชวนจ้ะซ้าจ้ะตอกจ้ะมั้ยลูกสิทธิ์แท้มาเทนน่ะอ่ะนี่อ่ะเลยตันเนี่ยมาซวยจ้องนี่ตะไฉนลงเปียวเนี่ยอายุตะหยอกโหลเว้ยตะเกยสรุปว่าสิตันเนี่ยซวยเนี่ยเงินเราคิงแก้จ่ายตะเงินจริงนี่บาสรุปแล้วสภาเล็กทุกคนก็เปียวตันน่ะป่ะมีเปียวตะโหลตันเนี่ยซวยเนี่ยตีแก่เลยซะหม่ำมาดิโหดาแม่เลยตันเนี่ยตัวเนี่ยอเนี่ยละต่วยไหนเนี่ยตะเจ๊ๆยันผิดไปตัดนี่ล่ะกางๆซุซุเงินเราต้วยแก่จ่ายตะเงินจริงนี่เว้ยตะคุกๆเราก็เปียวตันน่ะป่ะตัดโหลเว้ยแต่เจ้าเนี่ยซวยอ่ะอแงนเปลาะแกอ่ะซวยบักก็เลยบ่มาเปลี่ยนมาเปลาะแกอูถูกแล้วดิโหตูเนี่ยตะเนี่ยตื้อไหลเนี่ยแงนชันผิดไปแล้วอสิมาไม่ปีราตูเนี่ยตะเจ้าขาวเนี่ยนี่ทุบท้ามาอะล่ะสรุปโหยกชิ่งหงมาตื้อตรงอ่ะยังขึ้นจ๋าไอ้ตะเงินจริงนี่บ่าแล้วซวยอ่ะเปลาะแกอ่ะอะตูตะตะดาเปลาะชินโหลเปลาะอ่ะนี่มาบ่พี่ก็ไม่คันเนี่ยเอาเปลาะเลยสรุปว่าชิ้นนี่ล่ะเว้ย
အတိတ်ပဲတခုလေးတော့မဖြစ်လာဘူး။ဇွဲနဲ့တက်ကြမှာတခုခုတော့ရှိလိမ့်မယ်။ဘာမှမရှိပါဘူးဒီရဲ့။အထွတ်ထိပ်အကြောင်းတော့ကိစ္စရည်လေလေတက်ကောင်းတော့ဘာမှမရှိဘူး။ပြီးတော့သူ့အကြောင်းပြောပါဆိုရင်လေဘာမှပြောချင်မရှိဘူး။ဘာကြိုက်ကြချင်လဲ။နေငါ့ကိုတွေးလိုက်တိုင်းအများနဲ့ပြဿနာရှာအနောက်ဆက်ပေးတာအဘာရွယ်ချက်လဲ။ငါအနည်းကိုပြဿနာရှာတယ်။ဒီဘာလာပြောနေတာလဲ။ထားလိုက်ပါတော့ရင်တော့ကိစ္စလေး။ရုပ်ရှင်ုံမှာတွေ့တော့ငါစိုင်းမစင်ပုံမစင်ပြောလိုက်တဲ့စကားငါဘယ်လောက်ထိကြွင်တက်လဲဆိုတာနင်နားလေလား။အဲ့စကားနဲ့ပတ်သက်ပြီးငါဘယ်လောက်ထိစိတ်နေရလဲဆိုတာနင်သိလား။ဘာလဲ။နင်ကအဲ့ကိစ္စကိုမကြည့်နဲ့လို့ငါ့ကိုအခုချိန်နေဆိုတာတော့ဒါတော့ဟာဘသူမပြုတ်မိမိမူပဲလေ။နင်ကငါ့ကိုမသိကြအောင်ဆောင်းနေတာဟုတ်။ဇွဲသူတွေရထက်။ဟင်။တိုးသားပြောသားမှာဟာဘေးလူတွေရှိတယ်။မရှက်ဘူးလားနင်။နင်ဘာဖြစ်လို့ငါ့ကိုအဲ့လောက်တောင်မုန်းနေရလဲ။ငါနင်ကိုဘာများထိခိုက်အောင်လှုပ်ထားမိလို့။အခုတော့ညီရောကိုကိုထက်ကငါတို့အထင်လွဲနေကြတယ်။နင်နဲ့ငါနဲ့တခုခုပတ်သက်မှုရှိနေတယ်လို့သူတို့ကထင်နေကြတယ်။ပါလေအထူးသဖြင့်ကိုကိုထက်ကထင်လွဲတာကိုနင်မခံနိုင်ဘူးဗောဟာလားဟုတ်တယ်ကိုကိုထက်ကငါ့ကိုရမ်းချစ်တာပြီးတော့ကတော်စမ်းမှာဟာဒီမှာနင်ကကိုကိုထက်နဲ့နင်းတဲ့အကြောင်းကိုပြောပြီဆိုတော့မြတ်သူအနေနဲ့ငါ့ရဲ့ပတ်သက်မှုကိုလေနင်သိအောင်ငါပြောပြအောင်နင်စရာကိုရန်ကုန်မှာကျောင်းသွားတက်မယ်ဆိုမလဲမိုးရဲ့မြေကိုတော့မခွဲချင်ပါဘူးဒါပေမဲ့ရန်ကုန်မှာကြောင်းတော့တက်ဖို့အကြောင်းအဖန်လာတော့လေမတော်အောင်ပါပေါ့ဒါဆိုလို့ရှိရင်ဆယ်ရောင်ငါတယောက်တည်းကြောင်းတက်ရမှာပေါ့နော်ဩငါချက်ချင်းရောလည်းမတော်သေးပါဘူးကွာနင်းရလေဒါမှနင်းတော့မှာပဲမလားနင်းတော့လို့ရှိရင်ဘယ်လိုလဲတူတူ6တွေတော့ရမှာမတော်ရင်ရစီပေါ်ရေးချင်နေရလေစမပြေဘူးဖေးတမလိုက်နေတော့ငါရဲ့အမေရအဖေညီမရမနေရဘူးကြီးကြီးကလည်းငါ့ကိုချစ်တယ်ဆိုပေမဲ့အမေနဲ့ကြတော့အဆင်မပြေပြန်ဘူးပြီးတော့မိကလည်းရန်ကုန်သူဆိုတော့ရန်ကုန်မှာပဲနေချင်တယ်ဘာဆိုလို့ရှိရင်နင်နဲ့နေမယ်နဲ့တူသွားကြမှာမာရင်တော့မှာကိုရန်ဆောင်မဖြစ်ပြီးတာနဲ့ငါ့အမေရညီမအကြောင်းအစီအမံရေးစီမှာငါတော့နေရမှာပြီးတော့ဆယ်တန်းကိုလည်းအကြောင်းမှာပဲတက်ရမှာ။ကျောင်းမပွင့်ခင်တော့ပြင်ရှင်တက်ရမှာပေါ့။ဒီဟိုရောက်သွားလို့ရှင်ငါ့ကိုမေ့သွားမှာပါ။အဲ့တော့တည်ရထိမေ့မှာမဟုတ်ဘူး။ငါ့ဘုံမှာရန်ကိုကောင်းတယ်။နေသမီးလေးတပါပါ။ငါဘယ်နေရာကိုပဲရောက်ရောက်ငါဘဝတခြားလို့မနီဝင်နင်တကယ်ပြောတာနော်နင်ငါ့ကိုတတလုံးမမေ့ရအောင်နော်ဂတိပေးဂတိပါနော်ဟင်းနင်ငါ့ကိုဒီနေရာဘာလို့ချိန်လဲဒါပါလေဒီနေ့ကျောင်းစားမှာဆိုရလေပေါက်တက်ခဲ့ရတယ်။နည်းတယ်ပဲ။နည်းတယ်ဆက်နေလေ။ဟမ်နည်းတယ်ဆွဲရမွေးနေလေ။အော်အေးဟုတ်တာပဲ။ဆွဲရမွေးနေတဲ့လက်ဆောင်အဲ့မှာလက်ဆုပ်တစ်ခွင်း။နေရာကြတော့အဲ့လက်ဆုပ်နဲ့စင်တူနေတော့တစ်ခွင်း။ဒီရတယ်ဟာငါ့ရဲ့မွေးနေရမနေ့ပြန်ပါလေ။ဒီမနေ့ပြန်မပေးတယ်ရတယ်ဦးစား။ဟမ်မပေးချင်ပါဘူး။နည်းပြန်ကြလို့ရှိရင်ဆွဲမွေးနေဆိုတော့ဆွဲတငယ်ချင်းတွေရောဆွဲရမိဘတွေရောလက်ဆောင်ပစ္စည်းအများကြီးပေးကြမှာလေ။အဲ့လက်ဆောင်ပစ္စည်းညရောသားမှာစမခင်းမြပေး။ညရဲ့စိတ်ကူးလည်းမကောင်းဘူး။အရန်ကိုကောင်းပါလေခင်ဗျာ။ဖိတ်ကြည့်လိုက်။ဟင်။အာ။ဒါနဲ့အရန်လာတာပဲ။ဖိတ်လိုက်။ဖိတ်တယ်။ညီနဲ့လည်းရမ်းလိုက်တယ်။မျိုးတန်ငယ်ချင်းနေရောင်းအောင်မိချင်းနော်
ေးပါငိုပါနဲ့တော့မင်းကငိုနေတော့ငါပဲစိတ်ကောင်းပါမလဲဟာမင်းကမနေ့ကရန်ကုန်သွားတော့မှမှတ်လားဟုတ်တယ်လေ။အဲဒါတငယ်ချင်းတွေကြားထဲမှာညွန့်ကအရေးဆုံးသိပေးတာ။မတော်လို့မရဘူးလားဟာ။ပြီးတော့ဒီမျိုးလေးကိုခွဲနိုင်လို့ဒီမျိုးလေးကငါရဲ့မွေးရဲ့ဇာတိလေးပါ။ငါဘယ်လိုလုပ်ပြီးတော့ခွဲနိုင်မှာလဲ။ပြီးတော့ငါပုံမှန်ရန်ကောင်းတဲ့နေလဲရှိနေရပါအဲ့မေကငါ့ကိုရန်ကုန်မှာကျောင်းတော့တက်စီချင်တာဟာအမေရဲ့ညီမရန်ကုန်မှာကျောင်းဆရာမကြီးလေအမေကလည်းပြင်းလို့ရှိရင်ရန်ကုန်လိုက်လာခဲ့မယ်တဲ့ပြီးတော့ဒီမှာလည်းကြီးကြီးနဲ့အမေနဲ့အဆင်ပြေတာမဟုတ်ဘူးဟာကကြမဟာဟောတငယ်ချင်းညောင်အပြီးခွဲလိုက်တာလားမသိနော်မြတ်သွေးနေပါကငါ့ကိုဘယ်တော့ပဲကြီးလာမြောင်းပြီးလုပ်ခဲ့ပြီမယ်ငါရဲ့ရှင်နေရသူ့ကိုချစ်ပါတယ်ဆိုတဲ့စကားကိုဖွင့်ပြောရတော့တဲ့အထိငါရဲ့စိတ်တွေမလှူရှားခဲ့ငါနေနဲ့ပြန်တွေ့တော့မှငါနေ ਉ တဖြည်းဖြည်းချင်းအရန်ကိုချစ်လာတယ်นี่โอ้ฉิดเสียจองงาหมาตวยนี่โอ้บะด้อมาพุ่มะเปียวတော့มาส่งเพ็ดทาเลยพูดว่างาเนี่ยส่งเพ็ดเฉยๆเปียงตัวหมาตวยนี่โอ้งาบะลောက်ที่ฉิดเลยสิมาพุ่มเปียวเลยดินี่แหละชื่อมาดิงาพุ่มเปียวมาအဲ့ဒါမှာနေနဲ့ကကိုထက်ရဲ့ချီရင်းနဲ့စင်ပြေပါမှာ။ဝိုင်းတပါ။ဟာနေကိုချစ်တယ်။တော်မဖုတ်ပြော။ဟုတ်ဘူး။ဟာနဲ့ကကိုထက်ကဟောရီလက်စွပ်လေးကို
นี่เนี่ยนี้ซุมาทาพี่รอโกทาราชินีคุณไปสุกเลียตะเมตะเนี่ยรอตะชีตะงายอัจฉิติอาหารโลงานี้อยู่ไปได้โลเลยแต่เนี่ยสุกเลียมันหน่อยไหนมามาเจ้าสุเลียได้หน่าเลยกูเยอะชิดูเลียเลยเช้ามากตัวเนี่ยตลอดเผื่อหนีจ้าละเว้ยสวยเนี่ยง่ายชิมามเนี่ยกูโกแท้ป่วยโอ๋เลยมารุ่นญาติคนนี้เพลียอยู่จ้ะมาเนกูโกแท้ป่วยสุดาแล้วมาชิลามาหมดป่าวถ้าพี่โหลแล้วสุดาหาเนกูโกแท้กะโอ๋เงเงเรียมมานะมาอีหลุขึ้นจ้ะตู่ปอมาชิดตู่เดียวเข็มม้อเดียวหลุฉิดลาบุสุดาตักกูตะเมลาส่องกูมันแท้แท้ตักกูส่องไอ้สกายังไม่เปล่าตื่นหรอกซอซวยเลยติดอ่ะกูติบาเลยแต่แม้กูบลูลงออกมาน่ะซวยไปส่งแผ่แค่ล่ะดิหอบบาเลยกูกูไรแม้ส่งแผ่แค่ล่ะบาแต่แม้กูอ่ะมาเยอะจนส่งแผ่แค่ล่ะดิตักกูเปล่าอูบาตักกูยังฉิญาติณีโอกูฉิดเตลุပြောခဲ့လို့ဆိုတာတက်ကကိုကိုထက်နဲ့တွဲနေလို့ကိုတို့မချစ်ဘဲနဲ့ချစ်တယ်လို့ပြောခဲ့မိတာပါအဲ့လိုဆုံးဖြတ်ချက်တော့ခဏခဏမကြောက်ပါနဲ့ဆိုရင်ညီဆွဲကိုဘယ်တော့တောင်ချစ်လဲဆိုတာဆွဲလည်းသိပါပြီးတော့ဆွဲနဲ့တက်အကြောင်းညီသားသိသွားရင်ဒီအရှမ်းမုန်းပါအဲ့ဆိုတက်ကောဘာဖြစ်လို့ကိုကိုထက်ကိုပြန်ပြီးတော့မချစ်ခဲ့ရလဲကိုကိုထက်ကလည်းအစသာရရာပြည့်စုံနေတဲ့သူပဲလေ။ဒါကိုကိုထက်ကိုမချစ်ဘူးမလား။တရားစိတ်တွေအရာကိုဝေဝါးနေပြီဆိုရင်ဘယ်လိုဆုံးဖြတ်ချက်ကအမှန်လဲဆိုတာလည်းတတ်မသိတော့
ပြန်มาတော့ဆိုရင်ပြန်มาတော့မယ်ကိုပြန်มาပါဒါမဲ့ကိုတက်ကိုတခုတော့ပြောခဲ့မယ်ကိုတက်ကိုရမ်းချစ်တယ်ပြီးတော့ကိုနီးကိုလည်းဖြစ်ပြက်တွေအားလုံးကိုအမှန်တိုင်းပဲဖွင့်ပြောလိုက်တော့တက်ကိုပြန်မချင်ရင်ကိုကတော့นี่อ่ะมันนั้นเปาะปะไปนี่อ่ะไปได้อึดดิโกอ้าลงคันไล่มาโกเยฉิตฤดาตะกูตะกูละเซนาไปบาလေဟိုတက်ဈေးသွားတော့ဆွဲသူကြီးကထပ်နေအောင်တွေ့သေးတယ်။ဟုတ်အဲ့ဒါမူနီတိအောင်လို့ကြိုပြောပြထားတာနော်။တော့ကြာနေကမပြောဘူးဆိုရင်စိတ်ဆိုးမှာဆို။ဆွဲရတယ်ပြောပါတယ်။သူ့အညာခိုင်းတဲ့ကိစ္စနဲ့အပြင်သွားရင်လည်းတက်နဲ့တွေ့ခဲ့ရတဲ့။ဆွဲသူကြီးကထပ်ကလေအထက်တန်းကျောင်းတော့လို့ပဲဒီလား။စကားတွေတော့လာလာပြောတယ်ပြီးသွားရင်လေထွက်ထွက်သွားတယ်ဘာမှလည်းမသိဘူးနော်။နေရအောင်မေးလိုက်သေးရဲ့ရန်နေပါဖြစ်ခဲ့လားဆိုတော့ပြန်ပြောရဲဘာလို့ဖြစ်ရမှာလဲတဲ့။တက်ပြောတယ်လို့မျိုးသူကအထက်တိုင်းကျောင်းတော့လို့မဆိုးတော့ပါဘူး။ငါကြည့်ရသူနည်းနည်းလူကြီးစားလာသလားလို့ကိုထင်တော့လည်းကလင်းရွှေနှမ်းပေါ့လေ။ဟာဖက်ဒါပြီးလို့ရှိရင်ပြန်သွားတတ်ရှိသေးတယ်။ညီပြောမှပဲတတိရတော့တယ်။ဟိုတက်လေကိုစာကြည့်တဲ့ဆောင်းငါထားအဲ့ဒါပြင်သွားပြန်အပ်မှာ။တက်ဆောင်းငါညီရောမှမသိပါလား။ညီလည်းဆောင်းငါကျင်လိုက်တာ။ဟိုတက်တိပိုင်းလူကြီးလိုက်ရင်ကတ်တော့လိုတယ်ဟိုနီစောင်းငါကျင်တယ်ဆိုတက်နဲ့တခါလေးလိုက်ခဲ့လေရှောက်လွာဖြေးပြီးရတယ်ကတ်ထုတ်ရုံပဲကတ်ရပြီဆိုရင်စောင်းငါလို့ရတယ်ဟိုဓပ်ပုံတွေပါရတော့ပါတယ်မလားပတ်စပို့ဓပ်ပုံတွေရောပါရရတယ်မလားရရရအစပင်းသွားမယ်လေနော်အော်တက်ကကျောင်းဆောင်ရေမဟုတ်ပဲနဲ့အပြင်ဆောင်ရေပါဖတ်လို့ဒီနောက်ကိုတော်နေရအောင်ချင်းညံ့ညောက်ပြောရတယ်ကဲကဲလာပါအောင်မင်းကြီးမဘာဖြစ်လို့လဲမင်းအမရဲ့ကြိတ်စရာရှာလို့ကိုတငယ်ချင်းရည်စားမှကြိုက်ရတယ်လို့မိဘပြောလိုက်တယ်ညီမြအတွင်းကြီးရဲ့ရည်စားနဲ့ကြိုက်နေတယ်ဆိုအမေကဘာလို့ပြောလဲညီငါမအောင်နဲ့လှုပ်ထလိုက်မယ်နော်ညီပြောတော့မြအတွင်းကြီးကညီရဲ့အချက်ဆုံးတငယ်ချင်းမှဆိုနင်းတာမပူဘူးလားညီကြိုက်စရာအဲ့တော့ရှာလားအမေဘာလို့ရှောက်ပြောနေလဲတမီးမှဘာရည်စားမှမရှိဘယ်ယောက်ချားနဲ့မှလည်းမပတ်သက်ဘူးအဖိုးတွေပြောမိနေပြောတဲ့လူကခိုင်ခိုင်မာမာလာပြောထားတာနော်ညီမလိမ်နဲ့ကိုကိုထက်ပြောတာလားဟုတ်တယ်အနီကိုကိုကိုပြောလိုက်တာဒီကိစ္စကိုမနေရမြသွေးကြီးကိုတိုင်းကိုကိုစီကိုကြီးဖုံးဆက်ပြောလာတယ်အသိတော်ပေါ့ညီမလေးရဲ့ညီမလေးကမင်းမကောင်းပြီးသားဆမ်းပါဘာပြောတယ်ဟုတ်တယ်အင်းကရမ်းငယ်နေရဲ့ငယ်တဲ့စိတ်နဲ့ခံစားမှုနောက်ကိုလိုက်ပြီးမှမဆိုးလို့ဒီလိုအမမျိုးတော့ရှင်းဆက်တင်မှုလို့ကိုကိုထင်တယ်နောက်ပြီးကိုကိုကအိမ်နောက်ကိုတစ်ချိန်လုံးထိုက်ကြည့်ပေးနေတာဟုတ်ဘူးအဲ့ဒါကြောင့်အညီကိုအတိပေးလိုက်တာမလို့ပါဘူးတခါလည်းပြောလိုက်ကိုကိုထောက်တတ်မချစ်ဘူးဘယ်တော့မှလည်းချစ်လာမှာမဟုတ်ဘယ်တော့မှလည်းမမြော်လဲတဲ့ရဲ့ကိုရဲ့ကိုတာကိစ္စလေကိုကိုထောက်ဝင်မပါနဲ့ညီမရင်းလိုက်ရဟာလာရင်မမေနဲ့တိုင်တာပေါ့မမေကပြန်ရောက်တော့စုရောဒီအဲ့လောက်ထိမလုပ်သင့်ဘူးတနေ့ဆွေးနေရတယောက်နဲ့တယောက်ချစ်နေကြတာမှာဆွေးရတော့ညဝင်ခံပြီးသွားပြီကိုကိုထက်ကိုကိုချင်းစာလို့ညကိုကိုထက်ကိုပုံစံပြောလိုက်တာလေကောင်းပါတယ်ညအဲ့လိုမျိုးကြားထဲကနေဝင်မှွေလိုက်တော့ကောင်းတာပေါ့ညကိုကျေးဇူးတင်ပါတယ်မနေ့ကတော့ပဲကိုကိုထက်ကိုလက်မခံနိုင်ဘူးဆိုတာအပြက်ပြောလိုက်ပြီ။အေး
ซวยโอ้แลฉิบป่าเด้ลูกอภิเปลี่ยนไปไล่ดอกเลยตะเกรอซวยอ่ะตัก propose ပြောဖို့ပါနီးဆိုတာညသွင်းနေရဲ့အကြောင်းပြောတာဟုတ်တယ်လေဟိုနီးကိုတတိထားနော်ဟိုပြောလေဟိုနီးကိုတတ်ရဲ့အကြောင်းကိုအသေးစိတ်မပြောနဲ့နော်ဟိုသူကတတ်တို့လက်စားချိန်မှာခက်တော့ခက်နေပါပြီတဲ့တက်ခုပြောနေတဲ့စကားတွေဟာအစင့်ကြုံတွေလို့တမထင်မိဘူးလားဟုတ်တယ်လေ အခုကိုရိုးနေရောက်ပါလေဒီစကားတွေကတက်ကိုချစ်တယ်လို့ဖြည့်ပေးပြီးတော့မှဒီစကားတွေကိုပြောရမှာလေလူလေမလဲပါဘူးကွာမလဲလို့လေတန့်ရင်ထဲမှာရှိတဲ့ချစ်တွေကိုမခံမနိုင်တော့ဘူးတွားပါဘယ်သူကချစ်တယ်ပြောလို့လဲကိုကတော့တက်ကိုရမ်းချစ်တယ် တွေးလေတွေးလေချစ်လေပြောလေတော့ကိုချစ်တယ်ရောက်ွားကိုမစားကနေဖျားလေရှက်စီရရှက်ပါလေကွာကိုချစ်တယ်လေ ကမိမသားကြီးကိုရင်းစားပါနေပါလေ။ဒါပေမဲ့ညီမလေးတခုမှကမားနေပြီလို့မမတော့ထင်တယ်။ကြည့်ပြောပါအောင်သမီးရယ်။အန်တီစကားဆိုသူကခုတော့လုံးဝမနားမထား။ကိုထက်လာပြောတဲ့နေတော့လာတယ်။သူ့အဖေရောတန်းငယ်ရောမရှိလို့တော်သေးတာပေါ့။လုံးမဆိုလို့ရှင်တစ်ချက်ကတစ်ချက်ဖြစ်တော့လို့။ညာသွေးနေနေအဲ့ကောင်လေးနေကချစ်သူတွေဆို။မဟုတ်ပါဘူးမမမြဲ။သူတို့ကနေမာတဲ့အတူတူနေလာတဲ့ငယ်တဲ့ငယ်ချင်းတွေပါ။ ยีซาแล้วหมอกป่าวญาต้วยนี่บักกาตาตะผัดตะจายถ้าบิเมตุ่ปั่นวนจินมาอ๋อมีตาสุอตายไว้มาบาตบอตุดาตะคู่รอชื่อเมลุมะมะแม่ทินเนมีบ่จินตบอตุดาผิดมาบ่มีแต่ญาม่าเลวมะม่ารุทินจีดาละกาผิดต่อเมเนตุเรบาเบ้ผิดๆปะตนาตะคู่จองจ้ามะม่วนน่ะอะกองซงเมโหตะเนี่ยละกูโกแท้กูเปียวลุเตะสกา ညီမလေးလွန်တယ်လို့မထင်ဘူးလားမမမြုံတက်ကဟိုးငငယ်တွေကကို့အမရင်တယောက်လို့ချစ်တာခင်တာပါဒါပေမဲ့မမမြတ်မသိသေးတဲ့အကြောင်းတွေအများကြီးရှိပါတယ်မလေးတော်သူကပဲကြီးကြီးကျယ်ကျယ်တန်းနဲ့ကိုကိုထက်ကြခံစားမှုပြီးတော့ဇွဲနဲ့တက်ကြခံစားမှုတွေကိုဘသူမှမသိပါဘူးဘသူမှလည်းနားလည်မှာမဟုတ်ဘူး အဲ့ဒါလိုလဲတက်လက်ရှင်းမပြတတ်ဘူးတကယ်တော့ကိုကိုထက်မမေကိုလာပြောတော့ဇွဲကိုတက်ကအဖြေမပေးရသေးဘူးအဲ့ဒါကိုလူတွေကအတင်းဆွဆွဲနေကြတယ်အဲ့နဲ့တက်ကလည်းဆွတရုပ်အတင်းဆုံးဖြတ်လိုက်တာမထူးတော့ဘူးလေမိသက်နှစ်ဆက်ကိုနေနိုင်နေပြီးတာပဲကိုကိုထက်ကိုညင်းလိုက်တဲ့အတွက်ဒီနောင်နာမရပါစေနဲ့
อันนี้จะมาต่อไรกันฮัลโหลอุตส่าห์ไปโน่เอ็งเอาไว้เช่นแต่สวยป่ะสวยเปล่าเลยผมไม่ได้เป็นสวยเหมือนนี่เลยอะไรเอ็มาพูดงี้ส่งกันสิเลยผมตัดลากันไปละยินดีได้ไม่สวยเลยอยู่ไปได้แล้วป่ะลิงอาจจะรับไปสิมาโอ้กูว่าตัดเสียผิวยาวบีสุดหรอมื้อนี้ละส่องนี่ไปรอถุยรู้รอไม่รู้หรอกป่าวอธิกาหลู่ดาบ่เว้ยเป้เฉยเลยนี่ซ้นกลับมาสุดรอโหตะเฉยอุ้มมาไม่รอลาแกไหลเลยเตียอูดูนามเองพี่เองซวยมีบ่ายเนี่ยตะกูไม่เสร็จไปเหมือนฮอล่ะจนเอ้ยฉิตูไอ้ตะป่ายบ้าลูกเนาะอ่ะสุดท้ายแล้วเนาะโอเคโอเคดินี่กูเหมือนนี่ปวยอ่ะมื้อนี่ปวยนี่ไม่กล้าซื้อเสร็จปวยป่ะไอ้เจ้านี่กูกูลงว่าอยู่กูกูก็เลยไม่ว่าอยู่ไม่ดอดเฮ้ยมันเนี่ยถามไปเนี่ยซึ้งจะไล่จ๋าไงแต่ว่าเสียอะไรชีพิตาซะแล้วนี่ซึ้งจะไล่ตาแน่เว้ยซวยโอป่ายนี้ลูกเนี่ยเท่เนี่ยลูกเนี่ยมันป่ายไม่ได้บ้างไม่รู้เปล่าอ๋อแล้วถ้าไปสายยาเรามาเว้ยตะโกตีชาไปพี่รอซวยเนี่ยนี่ตีชาไอ้ขันเราเนาะมันเนี่ยตีชาไอ้ไม่ขันเลยอ่ะเลยสึกถ้ามาไม่กลางตะเคียนเปล่าล่ะ
ไอ้ตะไบง้าเอาช่องเลยกว่าเมียแหละช่องน่ะแล้วไม่เปล่าแน่ดิกว่ามวยนี่ป่วยเพิกญาตัวนี้เนี่ยเมียเสียแซ่ป่วยนี่อ่ะชูไล่ตาอูกว่าตู่เมียโหใส่หน่าตัวอ่ะผิดเลยมาไอ้สันน่ะไม่ป่าวดูอ่ะเปล่าทาพี่ตาเลยกว่าตายแม้กว่าเมิงลีเตียวบักก็นี่จี้บลาดิขันลามะเลยဟုတ်တယ်တရားဝင်ချစ်သူဖြစ်နေတွဲခဲ့ပြီးမှမင်းရဲ့ရိုက်ချက်ကပြင်းလို့နေကွာဒါများသွေးနေရဲ့အခွက်တည်းပဲကတိပါလက်အိတ်စွတ်ပြီးတန်လက်သီးနဲ့ထိုးသွားတာအန်ဒီကဆွဲသူရထည့်ရဲ့အမိထောင်းနေတာပါဟုတ်ကဲ့ဘာကိစ္စမှန်ရှိလို့ပါလဲဘုံနဲ့ပြောလို့ရပါတယ်။ကျမအိမ်သက်ပိုင်အမိပါ။ကျေးဇူးတင်ပါတယ်။အမေရောတမီးရောရှိရောပူပြီးကောင်းတာပေါ့။အန်တီတာကညာသွေးနေနဲ့ဆေးဆက်ထားတယ်ဆိုတာကိုတမီးသိသိပါတယ်နော်။အဲ့ဆေးဆက်ပွဲကတမီးနဲ့လာခဲ့သေးတယ်လေ။ဟုတ်ပါရဲ့နီ။အန်တီလည်းလူပြောရမယ်မှန်းတော့မသိတော့ပါဘူးတားလေးကညာသွေးနေနဲ့ဆိတ်ဆက်ထားတာအောင်အန်တီကိုဖြတ်သိမ်းခိုင်းတယ်အတူနဲ့အောင်ဆိတ်ဆက်ထားတာကိုဖြတ်သိမ်းမှုဆိုတာကဟိုအန်တီတို့နှုတ်ဦးနှစ်ဖက်လူကြီးမိဘတွေကလည်းလူရင်းမပြောပါနဲ့ကောင်းပါပြီတမီးရယ်လူရင်းမပြောပါမယ်အန်တီတားလေးကညာသွေးနေကိုမလွဲမသွေလက်ထပ်ရမှာပါအဲ့အတွက်တမီးအနေနဲ့မမျှော်လင့်စေချင်ဘူးတကယ်လို့အန်တီသားလေးကတမီးကိုဆက်သွယ်လို့ရှင့်ပဲတမီးအနေနဲ့လူကစားချင်ဘူးမင်းကိုကြောက်နေတယ်ဆွဲသူရတယ်ဆက်သွယ်တာကြာပါတယ်ဆောင်းဆက်ဆက်ပေါ်နေတာချစ်သူရတယ်အားလည်းဆိုပြောလို့လည်းမဟုတ်ပါဘူးခါ
ตุ้มเนี่ยง่าไอ้มาลาเปียวอ่ะดูโลผิดเลยสรเอาตะเมียวแท่นี่ลงมาเลยตั้วซ่ามาฮะเนเนตุนเนี่ยเป็ดเนี่ยสรง่ารู้ก็ลงติดอ่ะเว้ยซวยโหไอ้อ่ะอมวยเป็ดซ้นลงไล่ไปสรโหซวยบาดิลุบไปแล้วอะมานี่นี่แล้วไม่ติดเนาะนี่อะหลุใส่ปูนี่แหละสรเนี่ยเนี่ยยินเนี่ยมาตู้ฉิเนติแหละสรฉิติไม่กုံคันได้สรเอาปะนี่อ่ะเว้ยถ้าใบแม้นี่เนตุนเนี่ยฉิๆๆมีช้องเลยเนาะบาผิดเลยติอ่ะ เนี่ยช่างบี้นี่แหละลิตัวก็เนี่ยบล็อกที่ฉิบไปเลยสรุปว่าไอ้เนี่ยอมวยแท้คันอะไรทีนี่ก็ตะติจ๋าว่ะตะบาร่าญาต้วยนี่ก็งาเอาเจ๋งแซ้นี่ละเว้ยซ้อญาต้วยนี่ก็ไอ้เดียวนี่มันไม่ติดเนาะ ไปดอมมันดีๆบ่กว่าครับอภิเษกก็ดีโลกว่าซวยตุริยะแท้เมนตะคุกกูอ่ส่งเนี่ยญาตวยนี่อยู่เล็ดแท้มะล่ะไอ้มัวเส้นมาไอ้เนี่ยเมนตะคุกกูอยู่งาสกาชื่อดิกูยืนเปล่าจังกูได้ครับเมบ่มาวนเปล่าเลยดีเฉยช่องล้วจะไปได้มั้ยเฉยบ่ฮอดซ้อมเป็ดเฉยฉะมั้ยเฉยงางามิดาสุด้วย ငါမိသားစုအတွက်ဖခင်ကောင်တယောက်နေနဲ့ပြည့်ပြည့်စုံစုံထားခဲ့တာဝန်ကြီးခဲ့ရေချားမြေချားမှာစီးပွားရှာပြီးတော့ရန်ကုန်မှာအခြေချကြံပါတယ်ဆိုလို့ငါရန်ကုန်မှာအခြေချနိုင်အောင်ကြိုးစားခဲ့ငါတို့မိသားစုတွေစီစီလုံးလုံးနဲ့ပျော်ပျော်ရွှင်ရွှင်နေရမယ့်အချိန်ကြတော့မှမင်းထပြီးပွေဖောက်လေစစ်စစ်ကြောင်းလန့်ပြီးတော့မှ เมนตะโบเนี่ยเหมือนเพชรอะคุณก็นักแผ่มีบาดิบ่รู้ญาติน่ะเปียกระเปียวตาเอ๋เมแม่ญาต้วยนี่โหฉิดเด้สรุปอเมรุอ่ะเมนโหซิเสร็จไปดีๆเลยอะคุณเมอ่ะญาต้วยนี่โหฉิดไหนมุโลเปียวไล่ได้สกาวเปลี่ยนไปต้อมมันไปมาตาเอ๋เนาะต้อมมันเลยสรุปดาวมาเป็ดปะตั้วได้นักแผ่มีบาดิยงจีมุตลอดเลยเปลี่ยนตีสอดอยู่จนเราเอ็งตับป่ายเอาไว้ฉิดเด้ ตัวเอาล้วยไปแล้วจนเราบ่ดุมาแล้วไม่ทันไหนอ่ะเราไม่รู้สมเหมือนมาจนเราไอ้หมัวเส้นมั้ยพี่เป็ดก็อะไรบ่รู้เลยอ่ะกูซวยผิดตาเนี่ยเลยบาล่ะลุลุเปียกูซวยเบ้มาตั้วมีเนาะจนเราไอ้ตาไล่ไปไอ้ไล่တော့อ๋อเมียผิดบ่มล่ะกูตัวเนี่ยรอดูก็ไม่ชามนี่บาเนี่ยนี่เลยอ่ะพี่รอ ตื่นแล้วไม่ตื่นหรอกกูอ่ะตื่นต่อมาแล้วกูว่าไอ้มาบดุมาไม่ใช่อม่าเลยไม่ใช่อม่าอ้าวมาตัวอ่ะตะบัดมาตะแยกไปไอ้เปียนล่ะโหเตื้อกูว่าแม่มาနိုင်ငံเนี่ยแหละอศีลปีดาหมอกกูพี่รอตัวง่าโหช่องนี่ล่ะกูง่าโหม้งหนองตั้วไปแล้วไม่ติบ่กูว่าอ๋ากูว่าแหละอศีลปีดาบดุจังอม่าจังล่ะอโกจังบดุจังมาหมอกกูว่าอโกเนี่ยมีบาดิจังเอ้ยโหยนี่โตชินเปล่ามาเลยซวยเนาะกว่า กูเนี่ยมวยนี่ป่วยโหแม่มาเอาไปได้เอ้มีบ่าเนี่ยตรุตบอดูแล้วกอมมันนี่เตี่ยวเนี่ยเสียดแต่ป่วยไอ้มวยนี่ป่วยเนี่ยป้อมอยู่แล้วลุกไหลตาไอ้จองงาแล้วไม่ติดอ่ะไอ้มาแม่มาใส่ซูอยู่แล้วแห่ไปเปลี่ยนตัวออกดาเลยอกูแล้วมีบ่าเนี่ยปฏิญาณพี่จังแก่ดากว่าไอ้เนี่ยแหละไอ้มาปฏิญาณเนี่ยชุบชะคั่นเนี่ยแหละแม่มาของงาเลยกิ้วไม่ใส่มีแล้วเอ้นอกนี่จ้าก็แหละแม่มาง่าอัศเสร็จเพ็ดตาดากว่านั่นแหละเว้
ကို။အော်ညီလေးရဲ့ငါလမ်းမျိုးတော့ရောက်နေပြီလေကွာ။ငါမင်းကိုအခုရှင်းပြတယ်လို့မျိုးအိမ်သက်ပိုင်ကငါရှင်းပြဝင်ရတာမဟုတ်ဘူးကွာ။ငါဘွားလေကွာ။သူနဲ့မပတ်သက်မှတော့ဘာထူးတော့မှာလဲ။အဲ့နဲ့ခြေဦးတက်ရအောင်ဆိုရင်ငါထွက်လာခဲ့တာ။ရပြီကို။တကယ်ချစ်တဲ့သူညောင်ကတနေ့မှပေါင်းဝင်ပါမှာပဲ။အဲ့တော့ကျွန်တော်ယုံကြည်ရကို။အကိုကျွန်တော်တို့အိမ်သာလိုက်ခဲ့အိမ်ရောက်ပြီပါလို့ရှင်းပြပေးမယ်။အကိုအမကိုချင်အိမ်ဝင်လိုက်ခဲ့။နော်တကယ်ချစ်တယ်ဆိုရင်ပြောတာနော်။ညီလေးရယ်ကွာမင်းမောင်ငါတကယ်ချစ်တာပေါ့ကွာမင်းရယ်။ကဲလာတော့မယ်။မင်းနဲ့မင်းဇွဲသူရဲ့ထက်ပေါ့။ဟုတ်ပါ့
တောင်းနေပြန်လာလို့တည်နေပါလိမ့်မယ်။ဒါပေမဲ့ဟိုရင်တခါတော့ကမင်းမိတို့နဲ့ကလာပြီးတော့အန်ဒီလူမျိုးကိုပတ်သက်တော့ပြောခဲ့ပြီ။ဟုတ်ပါရဲ့ဗျာ။အဲ့ဒီအကြောင်းလည်းတက်ကပြောပြလို့ကျွန်တော်တည်ပြီးပါပြီ။ဟိုအဲ့ဒီတော့လည်းလူကြီးတွေကသာကျွန်တော်ပဲညွှန်းညွှန်းတောင်းမှာ။အိမ်ကသဘောတူတာတဲ့မြတ်သွေးနေရဲ့ကိစ္စကိုလည်းကျွန်တော်ဆောရီးတရားကိုညင်လိုက်ပြီးသားပါ။ကောင်းပြီလေ။ဟိုမိကအိမ်မွားဆင်းလာပြီဆိုတော့မင်းတို့ပတ်စံရှည်လို့လည်းပဲကွာ။ဟိုတဲတခုမှနေလို့ရတာနဲ့ဘာလို့ဒီလိုလိုက်တာ။အိမ်မွားနေဆင်းလာကျွန်တော်ဘာမှနေရမယ်ဆိုတာကျွန်တော်စဉ်းစားသေးပါဦး။ဟိုဒီကညီလေးနဲ့တွေ့တာနဲ့တက်နဲ့နေဖို့ဆိုရင်ဟိုကျွန်တော်ဒီမှနေတာပို့ပြီးတော့အဆင်ပြေမယ်ထင်လို့ပါ။အမနဲ့ကိုဆွေးနဲ့ကဒီသားဖြစ်နေကြတာလေသူတို့ချင်းကသဘောထားကိုလည်းနေရတယ်မဟုတ်ဘူးတောင်ဝင်းချင်းကြောင့်ဆိုတော့အမနဲ့ကိုဆွေးနဲ့ကိုဒါဆက်ရမ်းဆက်ကြည့်နေတယ်ဗျာရှင်ကြားလေးတယောက်အနေနဲ့ကိုနဲ့လက်မထပ်ရသေးတဲ့မိကလေးတယောက်အိမ်မှာလိုက်နေတယ်ဆိုတော့တော်တော်သဘာဝမကျအောင်ပဲမရလဲဗျာကိုဆွေးကိုတတငယ်ဖြစ်လက်ခံပြီးပြောထားတယ်လေပြီးတော့အိမ်မှာလည်းမမလည်းရှိတာမဟုတ်ဘူးဟုတ်ပါပြီသမီးရလဲဆောင်မနေရလေဟိုတပတ်တခါတနုနေကြမှာပြန်လာတာဆိုတော့မင်းတို့တော့ငါခွေးတခုတော့ပေးရမှာပေါ့မင်းတို့ချင်းချင်းဆွေးနွေးကြည့်ပါဦးဟိုတကယ်လို့အဆင်မပြေဘူးဆိုရင်တော့ဟုတ်ကဲ့ပါဗျာဟိုတကယ်လို့တက်နဲ့ဆွေးနွေးပြီးလို့အဆင်မပြေဘူးဆိုရင်တော့ကျွန်တော်တင်းရင်ကနေထွက်သွားပြပါမယ်ကောင်းပြီလေအခုတားငယ်ခန်းမှာတားငယ်နေပဲတူတူနေလိုက်ပါလုံးလုံးကျတော့အိမ်ရောက်ဖွင့်ထားတဲ့ဆိုင်ဒီမှာကုလုပ်ပေး။တခြားဟိုရဝတ်စားနေတဲ့ကြုံကြုံလိုလိုလို့ပေါ့နော်။အဲ့ဒါကလည်းမင်းနေရထိုင်ရခံမှာဆိုတော့အန်ဒီကစီစဉ်ပေးတာ။ဟုတ်ကဲ့ပါဗျာ။ဘာပဲဖြစ်ဖြစ်ပေါ့။အိမ်ရမိဘတွေနဲ့စီမီပြေလို့ဆင်းလာတဲ့လူငယ်တယောက်ကိုလေညွန့်မကောင်းထိမ့်သိမ့်ပြရမတောင်းပါလူကြီးတွေဝတ်ကြမှာမဟုတ်လား။တနည်းနည်းပေါ့ပေါ့နော်။ဟုတ်ကဲ့ပါ။ကဲပါမင်းအိတ်ကိုယူသွား။ဒါနဲ့လိုက်သွားယူ။ခန်းတော့အေးစီမှုထိုးနိုင်ပေါ့ပေါ့နော်။โอเคจิ๊ดๆပါလိုပဲဖြစ်ဖြစ်လေကျမตาလေးတခုခုဖြစ်သွားလို့ရှင်တော့ကျမရှင်ကိုလုံးဝခွင့်မလုပ်ဘူးနာနာတော်တော်ရရတာပဲအခုမင်းသားလေးမင်းကလေးတယောက်ကိုချစ်တယ်ယုံနေမဟုတ်သူအိမ်မောက်တောင်ရောက်ဘလို့ဘလို့ဟုတ်တယ်အခုမင်းသားလေးသူရောက်မှအိမ်မောက်ရောက်နေပြီအနေကြာလို့တောင်မှလေပိုးပြီးပဲကျူးလို့ဟုတ်လို့လားအဲ့တော့ရှင်ကဘလို့ပြီးတည်ရလဲဟုတ်ကုသားကြောင့်ကိုအမြဲတမ်းစုံလန်းနေတာပဲဒီတရင်စားတဲ့သူအမွေပြထဲ့တယ်ဆိုတာလေဒီမြန်သွေးနေလို့မိပါဘူးကြည်နဲ့တော့ဟန်ပြတက်တက်မင်းသားကောင်းပါတယ်မမပြန်အဲ့တော့ကပြင်မေးရရှင်ကဘာလို့သားကြောင့်တွေတော့ဒီလောက်ထိစစ်စစ်ဆက်ဆက်တိတ်နေရတာလဲသူတကယ်ချင်းနေတွေ့ကြလို့ဘောနန္ဒာရဲ့အခုသားတို့နဲ့တလားလောက်ခွဲပြီးနေခဲ့ပြီဆိုတော့မင်းသားရဲ့ပို့ပေါ်နေတဲ့အချက်တွေပြောက်လာမြန်သွေးနေရဲ့မိပါတွေရဲ့လေนะสุตุยอีกว่าล่ะရှင်ပြောတာတွေကအမှန်နေပဲလားကျွန်မမှဖြစ်နေတားလေးကိုလွမ်းလုံးလို့တားလေးကိုစိတ်ပူလို့တလလုံးလုံးအဲ့လိုတောင်မပြောဘူးကဲနာဒီညကနေစပြီးစိတ်ချလိုက်ချမ်းပြုတ်အောင်သာအဲ့တော့မနေ့လင်းလို့ရှင်ကိုလုံးကဒါလိုက်ပါစားဟုတ်လားတ
တကယ်ပြောရမှာရှင်းပြလို့လဲအားလုံးသိပါတယ်ဆွဲပြည့်စုံနေတဲ့ဘဝကြီးကိုဆွတ်လွတ်ပြီးတော့ဘာလို့အိမ်မောနေဆင်းရလဲကိုကိုအချင်းချင်းခါခါပြန်နေကြည့်ပြီငယ်စဉ်ဘဝစိတ်လှုပ်ရှားရတဲ့အတိုင်းပါဘုံများသွေးညီကိုလက်ခံနိုင်နေမှာကဲရန်ဘွားလက်ထဲဒီစားကြည့်ကိုယ်စဉ်းစားနေတာရှိတယ်အဖြစ်အားမေမေတိုင်းနေတယ်ဒီလာကြတော့လည်းတက်တို့အိမ်မှာရှိပြီးဆင်းလာတယ်ဘုန်းကြီးကလည်းတော့အိမ်ဘွားဆင်းလာရင်သွားလို့ပါတော့ပါဒါပေမဲ့ကုစားရင်တက်ကကိုရောက်ဖာလေးပြီးဆောင်တယ်။ရောက်ဖာလေးကဒီကိုတင်ခေါ်တယ်။ဆောင်ကမှတည်ချင်တဲ့အတော်ပဲ။ဟုတ်ပါတယ်။ပြီးတော့တဲ့ပြည်နေပြီ။ကိုလူလူအကြောင်းဒါပေမဲ့ตาตาเปลี่ยนมาแกโกอธีมะล้วนเหนียวมาซะเลยเนาะโกสิมันเย็นชิอะจังเลยคุณน่ะสั่งชิมาดูได้เลยดูเดี๋ยวมาแล้วนะคุณก็ดูทันแล้วဆိုကိုနေအခုချိန်ကနေစပြီးတော့ဟိုတက်တလုံးမခွဲပဲနဲ့အတူတူနေလို့ရပြီပေါ့နော်အာဒါမဲ့ဟိုနှစ်ဖက်မိပါရေတဘောတူဘွားရှိသေးရဲ့လေပြီးတော့ပတ်ဝန်းကျင်ကမင်းမောကြမှာလဲကြောက်တယ်ဟိုတက်တော့ကမင်းကလေးလေ
ตาดีเองยောက်နေတယ်ဆိုတာตาတကယ်နေနေပြောပြလို့ပြောလို့อ่ะတိပြီးတာတရားကိုထပ်ပိုင်းတို့ဒေါ်ရင်တို့လည်းตาဟုတ်လက်ခံတာပြီးပြီးကျေးဇူးတင်တဲ့အကြောင်းပြောပြီးတော့ဒါနဲ့သမီးလေးအိမ်သက်ပိုင်းကိုတစ်ချက်ပြောခဲ့တာလည်းသမီးတို့ကတောင်းရန်ပြီးပြီဟုတ်ဒါနဲ့သမီးတို့ရဲ့မင်္ဂလာဝယ်ကိစ္စကိုစီစဉ်ဖို့ပဲလိုတော့တယ်ဟုတ်ထွေးနေမေတကယ်ပြောရအောင်တကယ်ပြောတာဟုတ်ပါရဲ့ Thank you.